င်္ဂလာပါတားရသမီးတို့ရေပြန်လည်တွေ့ဆုံကြပါပြီเนาะတီချာတို့အရင်တစ်ပတ်တုန်းကဘယ်အကြောင်းအရာလေးတွေကိုလေ့လာခဲ့တာလဲတားရသမီးတို့မှတ်မိကြရဲ့လားဟုတ်ပါတယ်အရင်တစ်ပတ်တုန်းကတီချာတို့ဘဘဲမင်းကြီးရဲ့အကြောင်းအရာကိုလေ့လာခဲ့ပါတယ်ဘဘဲမင်းကြီးရဲ့ဒီမန္တလေးနန်းတော်ကိုဆောက်လုပ်ခဲ့တဲ့အဲဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့တီချာတို့လေ့လာခဲ့တယ်ပြီးတော့ဒီမြို့ရုပ်တစ်ခုမှာပါဝင်တဲ့ဒီအခေါ်အဝေါ်တွေကိုပြတဲ့အပုံတွေကိုလည်းတီချာတို့လေ့လာခဲ့ကြပါတယ်ဟုတ်ပါပြီဒါဆိုရင်တီချာတို့ဒီနေ့မှာဆိုရင်ပြောခဲ့တဲ့အတိုင်းပဲဘဘဲမင်းကြီးအဲဆောက်လုပ်လှူဒန်းခဲ့တဲ့ဖျားစေတီတွေနောက်တစ်ခါဆိုလို့ရှိရင်ဘဘဲမင်းကြီးအားဆိုရင်ရွှေတကုံစေတီတော်ကိုထီတော်တင်လှူတဲ့အချိန်တုန်းကဘလို့တွေတွေ့ကြုံခဲ့ရတယ်လဲပေါ့နော်ဒီတွေ့ကြုံခဲ့ရတဲ့အဖြစ်အပျက်တွေကိုတီချာတို့လေ့လာသွားမှာပဲဖြစ်ပါတယ်ပြီးတော့ဘဘဲမင်းကြီးဟာဘလို့စိတ်နေသဘောထားရှိတယ်လဲဒါတွေကိုတီချာတို့ဆက်လက်ပြီးတော့လေ့လာသွားမှာပဲဖြစ်ပါတယ်နော်အဲ့တော့တီချာကဒီနေ့မှာဘဘဲမင်းကြီးဆောက်လုပ်ခဲ့တဲ့မနော်ဖျားစေတီတွေအဲဒီအစာအုပ်တွေကိုတီချာကဆက်ပြီးတော့မိတ်ဆက်ပြီးသွားမယ်နော်ကဲပထမအဆုံးဒီချေမိတ်ဆက်ပေးခြင်းနာကတော့ဗကံမင်းရဲ့ကုသိုလ်တော့အိမ်တော်ရာဖရားပဲဖြစ်ပါတယ်ဗကံမင်းရဲ့ကုသိုလ်တော့ဆိုတာဘာကိုပြောတာလဲဆိုရင်ဒီဖရားကိုဗကံမင်းကနေပြီးတော့ဒီလှူဒန်းခဲ့တယ်လို့ဆိုလိုတာပဲဖြစ်ပါတယ်ဒါပေမဲ့အဲဒီစီမံခန့်ခွဲခဲ့တဲ့သူဒီဆောက်လုပ်လှူဒန်းပေးခဲ့တဲ့သူကတော့ဘဘဲမင်းကြီးပေါ့နော်ဒီအိမ်တော်ရာဖရားဆိုရင်ရန်ကုန်မှာလည်းတက်ဆူရှိတယ်မန္တလေးမှာလည်းတက်ဆူရှိတယ်ဟုတ်ပြီနော်အခုဒီချေပြခဲ့တဲ့အိမ်တော်ရာဖရားကတော့မန္တလေးမှာရှိတဲ့ဘဘဲမင်းကြီးအဲဒီဆောက်လုပ်လှူဒန်းခဲ့တဲ့အိမ်တော်ရာဖရားပဲဖြစ်ပါတယ်နော်နောက်တစ်ခုကတော့မင်းနှုံမင်းကြီးရဲ့ကုသိုလ်တော့လောကမာရဇိန်ဖရာပဲဖြစ်ပါတယ်အဲ့တော့အစွမ်းနာပြောခဲ့တယ်လို့မျိုးပဲပေါ့နော်မင်းနှုံမင်းကြီးရဲ့ကုသိုလ်တော့ဆိုတာဒီမင်းနှုံမင်းကြီးလှူဒန်းခဲ့တဲ့တိဆောက်စီခဲ့တဲ့ဖရာစီတီပဲဖြစ်ပါတယ်အဲဒီမင်းနှုံမင်းကြီးရဲ့အမေရဆောက်လုပ်ပေးခဲ့တဲ့လှူဒန်းပေးခဲ့တဲ့အဲဒီစီမံခန့်ခွဲပေးခဲ့တဲ့သူကတော့ဘဘဲမင်းကြီးပဲဖြစ်ပါတယ်မှတ်ထားမယ်နော်ဒါကတော့မင်းနှုံမင်းကြီးရဲ့ကုသိုလ်တော့လောကမာရဇိန်ဖရာပဲဖြစ်ပါတယ်နော်နောက်တစ်ခုကတော့ဒီမင်းနှုံမင်းကြီးရဲ့ကုသိုလ်တော်ပဲပေါ့နော်ဒီသူကကြတော့မြောက်ပြင်စံချောင်းတော်လို့ခေါ်တယ်ဖုန်ကြီးချောင်းပေါ့နော်စံချောင်းဆိုတာကဒါရှေးတုန်းကသုံးတဲ့အသုံးနှုန်းပဲဖြစ်ပါတယ်အခုခေတ်မှာတော့ဒီဖုန်ကြီးချောင်းလို့ခေါ်တာပေါ့နော်ပြီးတော့ဒီမြောက်ပြင်စံချောင်းတော်ဟာဆိုလို့ရှိရင်တိတ်ကိုလှတဲ့ဖုန်ကြီးချောင်းတစ်ချောင်းဒီမြန်မာပြည်မှာအလှဆုံးသောချောင်းတော်လို့တော့မှဒီပြောစမဲ့ပြုတ်ရလောက်တဲ့အထိပေါ့နော်အင်မတန်မှကိုမှဒီလက်ရမြောက်တဲ့ဒီချောင်းတစ်ချောင်းပဲဖြစ်ပါတယ်ပေါ့နော်ဒါကိုလည်းပဲဘဘဲမင်းကြီးဆောက်လုပ်လှူဒန်းခဲ့တာပဲဖြစ်ပါတယ်အဲ့ဒီတော့ဒါကတော့အခုဒီချေပြတဲ့ပုံလေးကတော့ဒီမန္တလေးမှာရှိတဲ့ပေါ့နော်ဒီစစ်စွမ်းနာပြောခဲ့တဲ့အမြောက်ပြင်စံချောင်းတော်ကိုဆောက်လုပ်ခဲ့တဲ့နေရာလေးပဲဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီမှာဆိုတာဟုတ်သမီးတို့တွေ့ရမယ်အဝါရောင်လေးနဲ့ပြထားတဲ့ပုံလေးကတော့ဒီစစ်စွမ်းနာကပြောခဲ့တဲ့မြောက်ပြင်စံချောင်းတော်ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်နန်းတော်ရှိမယ်နောက်တစ်ခါဆိုတကားရှိမယ်နောက်ပြီးလို့ရှိရင်ဒီမှာဆိုရင်ကျုံပေါ့နော်ကျုံတူထားတဲ့မြေပြင်မှာဆိုလို့ရှိရင်ဒီမြေဖို့ထားတဲ့အုတ်မြို့ရုံစီထားတဲ့ပေါ့နော်နေရာလေးကိုလည်းတတော်သမီးတို့တွေ့ရမှာပဲဖြစ်ပါတယ်အဲ့တော့ဒီဥစ္စာကိုတီချက်ကဘာယူရချက်နဲ့ပြရတာလဲဆိုလို့ရှိရင်အခုတတော်သမီးတို့ဒီမြေပုံထဲမှာဆိုလို့ရှိရင်အစာအုပ်တွေအများကြီးပဲတွေ့ရမယ်ပြီးတော့အစာအုပ်တွေရဆိုသူ့နေရာနဲ့သူပေါ့နော်နေရာတကျရှိနေတယ်ဒီနေရာမှာဆန်ချောင်းတော့ဒီနေရာမှာနန်းတော့ဒီနေရာမှာတော့အုတ်မြို့ရုံစသဖြင့်နဲ့သူ့အစီအစဉ်နဲ့သူပေါ့နော်အစာအုပ်တွေရဆိုရင်စနေတကျနေရာတကျရှိနေတယ်ဒါတွေအားလုံးကိုဘဘဲမင်းကြီးဟာသူ့ကိုယ်တိုင်စီမံခန့်ခွဲပြီးတော့ဆောက်လုပ်ခဲ့တယ်ဆိုတာကိုဒီချေတာရုသမီးတို့ကိုသိစေခြင်းလို့ဒီပုံလေးကိုပြသရခြင်းပဲဖြစ်ပါတယ်เนาะဟုတ်ပြီအဲ့တော့နောက်ထပ်ပေါ့เนาะဘဘဲမင်းကြီးဆောက်လုပ်လှူဒန်းခဲ့တဲ့ဘဘဲမင်းကြီးစီမံခန့်ခွဲပြီးတော့ဆောက်လုပ်ခဲ့တဲ့ကျောင်းတစ်ကျောင်းကတော့သာသနာပိုင်းတိုက်ပဲဖြစ်ပါတယ်ဒါကိုလည်းမင်းနှုံမင်းကြီးကလှူဒန်းပူဇော်ခဲ့တာပဲဖြစ်ပါတယ်အဲ့တော့ဒီဟာလည်းပဲဒီသာသနာပိုင်းတိုက်ဆိုတာလည်းဘုန်းကြီးကျောင်းတစ်ကျောင်းပါပဲเนาะဟုတ်ပြီအဲ့တော့ဒီဘဘဲမင်းကြီးဟာရွှေတကုံစေတီတော်ကိုထီတော်တင်လူတဲ့အချိန်မှာဘလို့ဖြစ်ပျက်နေတဲ့တွေ့ကြုံခဲ့ရတယ်လဲဆိုတာကိုတီချာတို့ဆက်ပြီးတော့လေ့လာကြည့်ကြမယ်နော်1233ခုနှစ်မှာ၄စုတပ်ပုံရွှေတကုံစေတီတော်ကြီးကိုထီတော်တင်လူပို့ပေါ့နော်မင်းနှုံမင်းကြီးဟာသူ့ရဲ့ကိုစားဘဘဲမင်းကြီးကိုပေါ့နော်ဆေလွတ်ခဲ့တယ်ပေါ့အဲ့တော့ဘဘဲမင်းကြီးကိုယ်တိုင်ဟာထီတော်ကိုပင့်ယူလာပြီးတော့ဒီထီတော်တင်မဲ့ရက်ကိုအင်္ဂလိပ်အစိုးရအာဏာပိုင်နေနဲ့ဆွေးနွေးတယ်ပေါ့နော်အဲ့တော့ဘဘဲမင်းကြီးကအစတုန်းကသူကဘယ်နေ့မှာထီတော်တင်လူခြင်းလာလဲဆိုတော့မင်းနှုံမင်းကြီးရဲ့မွေးနံဖြစ်တဲ့အင်္ဂါနေ့မှာသူကထီတော်တင်လူခြင်းမာတယ်ဆိုပြီးတော့အင်္ဂလိပ်အစိုးရအာဏာပိုင်တွေကိုသူကခွင့်တောင်းတယ်ဒါပေမဲ့အင်္ဂလိပ်အစိုးရအာဏာပိုင်တွေကမရဘူးတနင်္ဂနွေနေ့မှာပဲထီတော်ကိုတင်လူခွင့်ပြုမယ်ဆိုပြီးတော့ဒီပြောကြခဲ့တယ်ပေါ့နော်အဲ့ဒါနဲ့ဒီဘဘဲမင်းကြီးကဒီအင်္ဂလိပ်အစိုးရအာဏာပိုင်တွေကိုအတိုက်ခံပြောသလားဆိုတော့အတိုက်ခံမပြောဘူးကောင်းပြီဒါဆိုရင်တော့သူတို့ခွင့်ပြုတဲ့တနင်္ဂနွေနေ့မှာပဲထီတော်တင်မယ်ဆိုပြီးတော့အဲ့ဒီနေ့မှာထီတော်တင်လူခဲ့တယ်
တော့တော်လည်းပဲအဲ့ဒီနေ့မှာဘာဖြစ်လဲဆိုတော့ထီတော်တင်တဲ့အခါမှာထီဆွဲညံကျူကပြက်ပြီးတော့ထီတော်တင်လူချင်းကိစ္စကမအောင်မြင်ခဲ့ဘူးအဲ့တော့ဒီတနင်္ဂနွေနေ့မှာမအောင်မြင်တဲ့အတွက်ကြောင့်မလို့အင်္ဂလိပ်ဆိုတာမင်းတို့ကစက်ပြောတာပေါ့နော်အင်္ဂါနေ့မှာပဲထီတော်တင်လူချင်းကိစ္စမအောင်မြင်ခဲ့တဲ့အတွက်ကြောင့်မလို့ပေါ့နော်အင်္ဂါနေ့မှာထီတော်တင်လူခွင့်ပြုလိုက်တယ်အဲ့ဒီအချိန
jang dia le solusinya, babai meja soin, tuga di tu ye, asyik tak kenye, di mui nampi de, engkau ni mami tuga tiro telu jenah, tapi engkau soya ga, tuga kau mabiu, kau mabiu ya kau mato, engkau soane, paham atai kau mabiu no, tapi engkau ni mato, tiro telu ge, tapi me tiro telu le acai ma, tuga di tiro telu kesa, ma awmi aw tiso nyanyo. Awal tu juga season thare, no, engkau ni mabe, tiro telu je ni, tu ye, di asyiknya mui ni mabe, tu a tiro telu le kisah awam ni je ni, elu ni macam apa, season thare, tu ye, nianggu, tu ye season gu, di ceru tiya mabe, cipar le, no, elo, jadi lebe, babi minji ye, cecut ni, kau ni, lu biar lu yar, accha accha bo, no. Dahbian, bapak menci nauta tujuan tamnya dah bayi ni le sihir. Enaga hari le solusian, bapak menci ha, payah je di luar sihir bano, tuga panah jago belau thay, nyanoga belau nyemle. Ada lumiu web, jadi bong asin-asin tapi lo, jauh ni saulu luar kamera, jauh thay aguawe belau thay amle sura, tuga cecen biar naine, hobi no, tadi. Tu ye di solo ye ada banyak ni, pada biro tu ye join je ni apa, tu ye tujuan tamnya ada banyak lo, di ceru tamnya lo ya barai no. Biro tu ha solusian, ada kita orang engineer jang surale masih gebu, aku ke mas solusian no di solo ye ada banyak ni, aku tengah biro engineer jang surah sih ye, tapi macam ada cina ngaro engineer jang surah aku masih gebu, tapi biro nak dekah di solo dek solo dek apa, segi dek kembali ni tau biro, bongsi biaya ramu le mahu bu. Pengsan terbiaya le sahur sural mula masih bu, nak dekah time time mata le kerja le tersablari le terkhumah masih gebu, tapi macam apa menci ha, tu ye semua penyanyi, naga amian pionain jemeh cebar, eh rotu solusian, solo ye ada penyanyi masuk ye, di depan kan kapo no, naya masih de, tu madu ama tujuan tamnya, tujuan jene penyanyi sendi ya, paramesian dia belu di ceru tamelu ya barai no. Biro, dah suruh lulusin keliru ga, tuga bano semua penyanyi mana biro, amian pionain deh suraku, taruh temiru ni ne, tadi apa sih ya, si barai, tapi me taku tadi apa sih arah malu bahu, bacaan le soin, di cara aku tu ni yar eh, di mandarin ne bano, jauh ni dekwa mandarin ne dekwa soin, bapai meji semua penyanyi, di solo kere, cilenku tahu biro, solo kere ne dekwa suwe, si barai, biro si mah di cara biar kere, piasa di dia solusin le, bapai meji korang semua kan kau biro. Saulo kaya piasa di dua pihbaran, no? Hobi dah soye di ceru selabira, bapai menjaga. Belum sih ni dapat rasid le suraku, sabira lelaji aw, no? Aroh di bapai menjaga solusi ye, minum menjaga bano. Kena juga sambil piye mawon, bano. Adi mawon tu yang sih de. Tugu bano, bapai menjaga di tahun ni amuk esah bano. Di abis dah beli de, di amuk esah tu kupi lah. Aroh minum menjaga piye mera, bano. Bajang alumio amuk esah piye lah le. Bajang di tu ye piye mawon tu bano. Di abis piye lah le surau tu apa piye mera menjaga. Aroh di bapai menjaga papiyo le surau. Di kono ya zaman biaya mau no bano, di tahun dua tanah bu mau doa solusi tu gua kandara tanah bu ya dunia mah kandara lino, elo di tanah bu ya dunia mah tua menibene, wenji dia kisah mah tua labi lo di show de, wenji dia kisah mah tua labi lo sejalu de, elo tu gua belu lezo ngaya amaga biaya ngaya ya buaga payen supaya tu gua jangan tu lego amu mata ali mata bene, tu ne masanya kisah lima wen bare, tadi macam dene kisah Sali no, elok macam tu ni kisah surat dua jam lo, bapai menci ya di tu alumio tu ni masai ni kisah mah wen barau, macai bu macai dia dua jam lo tu ka tu go di dalam ni tahu mula abis abis lai dia ye yulai dia, eli ajaun yang go bapai menci ya minum menci yo, macam macam ye ye dia ni biar mula show dia lai dia bo, elok bapai menci ya
ဒီမင်းတို့မင်းကြီးဟာဘဘဲမင်းကြီးကိုစိတ်မဆိုးဘူးတဲ့ပြုံးတော်မူတယ်တဲ့ဒါကိုကြည်ချင်းအဖြစ်နဲ့ဘဘဲမင်းကြီးဟာသူ့ရဲ့စိတ်ကပေါ့နော်စိတ်ခက်တန်နေပြီးတော့ကြောက်ရွံ့ခြင်းလည်းနည်းတယ်ဆိုတော့ကျွန်တော်တို့လေ့လာတွေ့ရှိရတယ်နောက်ပြီးလို့ရှင်သူကယာတုစည်းစိမ်ကိုလည်းမငဲ့ဘူးဒီစောစောနာကဖြစ်ရက်ကိုပြန်ကြည့်မယ်ဆိုလို့ရှင်သူကဘယင်းရဲ့ရောက်ဖာတော်လေဘယင်းရဲ့ရောက်ဖာတော်ဆိုတဲ့အတွက်ကြောင့်မလို့အကဲပြင်းများဒီဘယင်းကစေစိတ်ပေါ့နော်မလိုခဲ့ဘူးဆိုလို့ရှင်သူ့ကိုအပြစ်ပေးလို့ရတယ်အရေးယူလို့ရတယ်ယာတုစည်းစိမ်တွေကိုရှော့ပေါ့လို့ရတယ်နေနေနဲ့ပေးလို့ရတယ်စသဖြင့်နဲ့ပေါ့နော်တခုခုသူ့ကိုအပြစ်ပေးအရေးယူလို့ရတယ်ဒါပေမဲ့လည်းဘဘဲမင်းကြီးဟာဆိုလို့ရှင်သူ့ရဲ့ယာတုစည်းစိမ်ကိုမငဲကွက်ပဲနဲ့မဟုတ်လျင်မခံတဲ့တတိရှိတော်မူတဲ့အတွက်ကြောင့်မလို့သူကမင်းအဆက်ဆက်ရဲ့ယုံကြည်ခြင်းကိုလည်းခံခဲ့ရတယ်အမှန်တရားဘက်ကနေပြီးတော့သူကရက်တည်ပေးခဲ့တယ်ပေါ့နော်ဒါကြောင့်မလို့မင်းအဆက်ဆက်ရဲ့ယုံကြည်ခြင်းကိုလည်းခံခဲ့ရတယ်ဒီလူပုဂ္ဂိုလ်တယောက်ပဲဖြစ်ပါတယ်အဲပြီးတော့ဘဘဲမင်းကြီးဟာဆိုလို့ရှိရင်အင်ရှိဆန်ကနောင်မင်းသားကြီးကိုလှုပ်ကြံတက်ဖြတ်ခဲ့တဲ့မြင်ကုန်းနဲ့မြင်းကုန်းတိုင်းအရေးမှာဆိုရင်မင်းတုံမင်းကြီးကိုအကာအကွယ်ပေးရင်းနဲ့လှုပ်ကြံသူတို့ရဲ့ဓာတ်ချက်နဲ့1886ခုနှစ်အောက်ဂုတ်လ2ရက်နေ့မှာကွယ်လွန်အနေစာရောက်ခဲ့ရပါတယ်နော်ဆောက်လုပ်ရဲ့အတတ်ပညာမှာပြီးသူကအတတ်ပညာမှာဆိုအင်မတန်မှထူးချွန်ထက်မြက်တဲ့လူပုဂ္ဂိုလ်တစ်ယောက်ဆုံးရှုံးသွားခဲ့ရတာဒီဒီချေတို့အတွက်တော့ဝမ်းနည်းစရာကိစ္စတစ်ရပ်ပါပဲဟုတ်ပါပြီဒါဆိုရင်ဒီချက်ကဒီညမှာမိကွန်းလေးတွေတားတို့သမီးတို့ကိုမေးကြည့်ခြင်းနဲ့เนาะဒီချက်ကဒီအထုပ်ပတ္တိစာပေဆိုတာကဘယ်လိုအကြောင်းအရာတွေပါဝင်သင့်တယ်လဲဒါလေးကိုဒီချက်ကမေးကြည့်ခြင်းပါတယ်အဲ့တော့ဒီချက်ဒီမိကွန်းလေးနဲ့ပတ်သက်တဲ့အဖြေကိုတားတို့သမီးတို့အနေနဲ့ဘယ်မှာလေ့လာကြည့်ရှုလို့ရလဲဆိုရင်ဒီချက်အပိုင်းတစ်ဗီဒီယိုလေးမှာတားတို့သမီးတို့ကိုပြောပြခဲ့ပါတယ်အထုပ်ပတ္တိဆိုတာဘယ်လိုပုံစံမျိုးဖြစ်ပါသလဲအထုပ်ပတ္တိစာပေကဘယ်လိုအကြောင်းအရာတွေကိုရေးဖွဲ့ထားတဲ့စာပေပုံသဏ္ဍာန်အမျိုးအစားဖြစ်ပါသလဲဆိုတာကိုတားတို့သမီးတို့ကိုဒီချက်မိတ်ဆက်ပေးခဲ့ပါတယ်နော်အပိုင်းတစ်ကဗီဒီယိုလေးမှာပြန်ကြည့်လိုက်မယ်ဆိုရင်ဒီနံပါတ်တဲ့အဖြေကိုတားတို့သမီးတို့ဖြည့်ဆို့နိုင်မှာပဲဖြစ်ပါတယ်နံပါတ်2ကလေးကတော့ဘဘဲမင်းကြီးရဲ့အထုပ်ပတ်တီကိုဘယ်သူရေးတာမှတ်တမ်းတင်ခဲ့တာလဲဟုတ်ပြီနော်ဒီမေခွန်းအဖြေကလည်းဆိုလို့ရှိရင်လည်းပဲအပိုင်းတည်တဲ့ဗီဒီယိုမှာတာတို့သမီးတို့အနေနဲ့ပြန်လည်လေ့လာကြည့်ရှုပြီးတော့ဖြည့်ဆို့နိုင်ပါတယ်နော်ဟုတ်ပြီနံပါတ်3လေးကတော့ဘဘဲမင်းကြီးကိုယ်တိုင်စီမံခန့်ခွဲဆောက်လုပ်ခဲ့တဲ့အဆောက်အအုံလေးဟုတ်ပြီနော်အဲ့တော့တီချက်ကအဆောက်အအုံဆိုပေမဲ့လာတော့တမီးတို့ဖျားစေတီတွေကိုလည်းထည့်ပြီးတော့ဖြေရမှာပဲဖြစ်ပါတယ်နော်ဘဘဲမင်းကြီးကိုယ်တိုင်စီမံခန့်ခွဲဆောက်လုပ်ခဲ့တဲ့ဒီမန္တလေးမှာထင်ရှားကြော်ကြတဲ့အဆောက်အဦးကြီးရှိပါတယ်နော်တီချက်ထပ်ပြီးတော့မပြောပြတော့ပါဘူးနော်အဲ့ဒီအဆောက်အဦးကြီးအပြင်ကိုနောက်တစ်ခါဒီမင်းအဆက်ဆက်လှူဒန်းခဲ့တဲ့ဖျားစေတီတွေကိုလည်းပဲဘဘဲမင်းကြီးကိုယ်တိုင်စီမံခန့်ခွဲပြီးတော့ဆောက်လုပ်ခဲ့တာလည်းရှိပါတယ်အဲ့ဒီရစီတွေကရောဘာတွေဖြစ်မလဲတတော်သမီးတို့ဗီဒီယိုလေးကိုပြန်ကြည့်ပြီးတော့ဖြေဆိုလို့ရပါတယ်เนาะနောက်တစ်ခါကဘဘဲမင်းကြီးရဲ့စိတ်နေသဘောထားပေါ့เนาะဘဘဲမင်းကြီးရဲ့စိတ်နေသဘောထားကဘယ်လိုရှိတယ်လဲဘာကြောင့်ပေါ့เนาะသူ့ကိုဒီလိုစိတ်နေသဘောထားရှိတယ်လို့တတော်သမီးတို့ကထင်မြင်ယူဆတယ်လဲစသဖြင့်ねကြိုးချောင်းပြပြီးတော့ဒီချက်ကိုဖြေဆိုပေးပါဦးเนาะအဲ့တော့တတော်သမီးတို့ကဒီမိကွန်းလေးတွေကိုဒီချက်ဗီဒီယိုရဲ့ comment မှာလာပြီးတော့ဖြေဆိုပေးလို့ရပါတယ်ဒီချက်နဲ့တတော်သမီးတို့ ਨੇ အဖြေပြန်လိုက်ကြည့်အောင်เนาะဒါဆိုရင်ဒီချက်တော့အပိုင်း3လေးမှာဘယ်လိုအကြောင်းအရာတွေကိုဆက်ပြီးတော့လေ့လာသွားမှာလဲဆိုလို့ရှိရင်ဒီချက်တော့အပိုင်း3လေးမှာဆိုရင်ဘဘဲမင်းကြီးသင်ခန်းစာမှာပါဝင်တဲ့လေ့ကျင့်ခန်းလေးတွေကိုဆက်ပြီးတော့လေ့လာသွားမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့အပိုင်း3ဗီဒီယိုလေးကိုလည်းဆက်ပြီးတော့ကြည့်ရှုပေးဖို့ဒီချက်ကဖိတ်ခေါ်လိုက်ပါတယ်တားတို့သမီးတို့ရေ။ဒါဆိုရင်ဒီချက်ရဲ့သင်ခန်းစာလေးကိုဒီမှာပဲရန်နာလိုက်ပါမယ်နော်။တားတို့သမီးတို့ပျော်ရှင်ခြင်းမှဉာဏ်ပညာတွေပြည့်စုံကြပါစေ။ Learning at your home, digital school.